ကျွန်တော်တို့ကလေတစ်ခါတည်းကမှာဥမာထားပါတော့ကျွန်တော်အလုပ်၃ခုကျွန်တော်လုပ်နေလို့မြင်တယ်ဆိုတော့တကယ်တော့ကျွန်တော်ဒီ၅ခုလုပ်နေတာကျွန်တော်၅ခုလို့မြင်တယ်ဆိုတော့ကျွန်တော်ဒီ9ခုလုပ်နေတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အလုပ်မှာတစ်ခါတည်းကကြတော့ဟိုအကြောင်းအကြောင်းအကြောင်းနောက်ရွှေ့သွားတာတွေရှိတယ်လုံနေရတဲ့အကြောင်းအကြောင်းအကြောင်းမလုပ်ဖြစ်သွားတယ်ပြတ်သွားတယ် project တွေရှိတယ်အဲ့တော့ပြိတ္တကိုကျွန်တော်နဲ့ပြိတ္တနဲ့အများနဲ့ထိတွေ့နေဖို့ဆိုလို့ရှင်ကျွန်တော်အဲ့ထက်ပို့အစာပေါင်းများစွာပူကြိုးစားနေရတယ်ကျွန်တော်ကဟိုကိုကိုကိုပြဿနာတစ်ခုကိုအဆင်မပြေတာတစ်ခုဆိုလို့ရှင်ကိုကိုကိုပဲဆန်ထားတယ်ငါဒါလေးပြုတ်ပြင်လိုက်ရင်ငါလိုချင်တာရလာမှာ okay အဲ့ဒါဆိုကိုဘာပြင်ရမလဲပေါ့နော်ကိုကိစ္စတစ်ခုအဆင်မပြေဘူးဆိုလို့ရှင်အဲ့မပြေတော့ကိစ္စမှာကိုဘာမှားသွားလဲအဲ့လိုပဲပြန်စဉ်းစားပြီးလုပ်တာကျွန်တော်ဘသူ့ဟိုမှာလိုက်ပြီးတော့ဟိုအပြစ်မြင်နေတာတွေအာသူကမကောင်းဘူးငါ့ဘုံမှာမကောင်းဘူးဘာညာတော့တိတ်မရှိဘူးဟုတ်တယ်တခါတည်းကျကျွန်တော်တို့ညကလေဘယ်လိုပြောမလဲအာကြည့်လို့ရှင်ကိုတူးကြတော့နည်းနည်းဖြူဖြူပြဲပြဲနိုင်တာပေါ့နော်ဖိုက်တာဒါပေမဲ့တကယ်တကယ်ရတာကျွန်တော်ကစိတ်ပူကြီးရဲ့ဒါကျွန်တော်ကဟို Twitter စုစုပေါင်းဆို6ကားရှိပြီပေါ့နော်ကျွန်တော်ဆုံးရေးဖြစ်တာကကြတော့ကျွန်နာမည်တော့မပြောတော့ဘူးပေါ့နော်တခါတည်းကရှိတတ်တယ်ကျွန်တော်နုမညာလောကဒီမင်းသားနဲ့ຢာထားမယ်နောက်မင်းသားတယောက်ပြအဲမင်းသားနှစ်ယောက်အကယ်ဒမီများရှင်မယ်တယောက်ကအကယ်ဒမီများຢာထားမင်းသားတယောက်ပေါ့နော်နောက်တယောက်ကလည်းအကယ်ဒမီຢာပြီးသားအဲမင်းသားနှစ်ယောက်အတွက်ဖတာကားလေးတကားရေးပေးထားတယ်အဲ့ဒါလေးကနောက်ဆုံးရေးဖြစ်တာပေါ့နော်အားလုံးပေါင်းတော့ကျွန်တော်6ကားရှိပါပြီဟုတ်အဲ့ဒါလေးကလေကျွန်တော်ကအဲ့ဇလန်လေးကတိုက်တဲကစပြီးစဉ်းစားဖြစ်တာကျွန်တော်ရဲ့တိုက်တဲကညာပြောတာယုံပေါ့နော်အဲ့လိုညာလို့သူ့ကိုသူနန်းသားတုံးတက်တဲ့ကောင်မလေးကအဲ့လိုဘေးတွေကိုသူ easy ကလေးလောက်ပဲညာတာပေါ့နော်ညာပြရယုံတယ်မလားယင်ညာပြရယုံတယ်မလားဆိုညာပြရယုံတော့ဆိုအဲ့လိုဘေးတာတော့ကျွန်တော်တင်တယ်ကျွန်တော်စဉ်းစားတော့ငါကြတော့ဒါမင်းသမီးဥဆောင်တဲ့ဇက်ပေါ့နော်ဒါမင်းသားဖြစ်လာတဲ့ခါမှာဥတီဖြစ်တဲ့ခါမှာဂျင်းဆက်ရောက်ပါလို့ယူရကျွန်တော်တင်တာအဲတခြားတော့ကျွန်တော်တင်ဒါပိုကောင်းမှုဖြစ်လာတာပေါ့နော်ဒါပထမကတော့မင်းသမီးဇက်လန်ဖြစ်တယ်အခုကကြတော့မင်းသားမင်းသမီးဇက်လန်ဖြစ်သွားမှာပေါ့နော်ဥတီရဲ့ဒါအခန်းကဏ္ဍလည်းဖက်ဖြည့်ထားဖြစ်တော့ပိုကောင်းပါပါတောက်လျှောက်လုံးနေတာပေါ့နော်ကျွန်တော်တို့ကလေတစ်ခါတည်းကမှာဥမာထားပါတော့ကျွန်တော်အလုပ်၃ခုကျွန်တော်လုပ်နေလို့မြင်တယ်ဆိုတော့တကယ်တော့ကျွန်တော်ဒီ၅ခုလုပ်နေတာကျွန်တော်၅ခုလို့မြင်တယ်ဆိုတော့ကျွန်တော်ဒီ9ခုလုပ်နေတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အလုပ်မှာတစ်ခါတည်းကကြတော့ဟိုအကြောင်းအကြောင်းအကြောင်းနောက်ရွှေ့သွားတာတွေရှိတယ်လုံနေရတဲ့အကြောင်းအကြောင်းအကြောင်းမလုပ်ဖြစ်သွားတယ်ပြတ်သွားတယ် project တွေရှိတယ်အဲ့တော့ပြိတက်ကိုကျွန်တော်နဲ့ပြိတက်နဲ့အများနဲ့ထိတွေ့နေဖို့ဆိုလို့ရှင်ကျွန်တော်အဲ့ထက်ပို့အစာပေါင်းများစွာပူကြိုးစားနေရတယ်ဟုတ်အဲ့ဒါလေးကလေအကိုထူးခြားနေရဓာတ်ဖို့လေးတည်လိုက်ပြတ်သွားလိုက်တဲလိုက်ပြတ်သွားလိုက်ပေါ့နော်အဲ့ဒီရှေ့မှာဆိုလို့ရှင်ကျွန်တော်အတ္တစူးဆွဲကားလေး series လေးရိုက်ထားတယ်အဲ့မှာလည်းကုတူချားလည်းပါကျွန်တော်လည်းပါအဆုံခမ်းမပါဘူးညီကိုညက်ကအဲ့လိုပဲဘလို့ချိန်သာမိထားလဲမသိဘူးအဲ့တော့အခုကုတူချား director လောက်ပြီးရိုက်တဲ့တကားရှိမယ်ဒီတကြမ်းမတိုင်ငယ်ရိုက်မှာပေါ့နော်အဲ့မှာတော့ကျွန်တော်ပြောထားတယ်ညီလေးတဲ့မနေ့ကလားမနေ့ဖုန်းဆက်တယ်မနေ့ကဖုန်းဆက်တာ၃ရက်ရိုက်ပေးတဲ့အဲ့လိုပြောဖုန်းချသွားတယ်အဲ့မင်းသားညာပဲညာကောင်းတယ်ဆိုဖုံးချသွားတယ်ဟုတ်အဲ့ဒါလေးတော့ရိုက်ဖြစ်မှာတရေကားပေါ့နော်ကိုကလည်းတရေကားလည်းဖြစ်တယ်ကိုထူးကြလည်းရိုက်တယ်ဆိုတော့ကြာကျွန်တော်ရိုက်ဖြစ်မှာပါဟုတ်တယ်တခါတည်းကျကျွန်တော်တို့ညကလေဘယ်လိုပြောမလဲအာကြည့်လို့ရှိရင်ကိုထူးကြတော့နည်းနည်းဖြူဖြူပြဲပြဲနိုင်တာပေါ့နော်ဖိုက်တာဒါပေမဲ့တကယ်တကယ်ရတာကျွန်တော်ကစိတ်ပူကြီးရဲ့အဲ့ဒါခေါင်းကျော်မှာဆိုမဲ့လေကျွန်တော်အနုပညာလောကမှာပဲဖြစ်ဘယ်မှာဖြစ်လို့ဘယ်သူနဲ့ပြဿနာကြီးတက်သွားတယ်ပါလို့တိတ်မရှိကျွန်တော်မှာလေဘာဖြစ်လို့ဆိုတော့ကျွန်တော်ကဟိုကိုပြဿနာတစ်ခုကိုအဆင်မပြေတာတစ်ခုဆိုလို့ချင်းကိုပဲဆန်ထားတယ်ငါဒါလေးပြုတ်ပြင်လိုက်ရင်ငါလိုချင်တာရလာမှာ okay အဲ့ဒါဆိုကိုဘာပြင်ရမလဲပေါ့နော်ကိုကိစ္စတစ်ခုအဆင်မပြေဘူးဆိုလို့ချင်းအဲ့မပြေတော့ကိစ္စမှာကိုဘာမှားသွားလဲအဲ့လိုပဲပြန်စဉ်းစားပြီးလုပ်တာကျွန်တော်ဘသူ့ဟိုမှာလိုက်ပြီးတော့ဟိုအပြစ်မြင်နေတာတွေအာသူကမကောင်းဘူးငါဘုံမှာမကောင်းဘူးဘာညာတော့တိတ်မရှိဘူးကိုပြင်ရတာတော့လွယ်တာပေါ့သူများတော့ကျွန်တော်ကမမြင်ရနိုင်ဘူးပေါ့နော်ကိုပဲလိုက်ရှာတယ်ကျွန်တော်ကိစ္စတခုအဆင်ပြေငါဘာမှားသွားလဲငါဘာမှားသွားလဲโอเคငါမှန်နေသားနဲ့ဆိုလို့ရင် तू ဘာလို့ငါမှန်တော့မသိတာလဲโอเคသိအောင်ငါဘာလုပ်မလဲအဲ့လိုပဲကိုပဲကျွန်တော်စင်တာထားတာပေါ့နော်ဒီအပိုင်းကတော့ကျွန်တော်မေကြီးလက်ဖက်ကိုဒီနေ့တနေ့ကုန်လို့ဆိုလို့ရှိရင်တောင်းကလာမှာနန္ဒဝင်စေးတို့ပရိသာစေးမြင်တာပဲပေါ့နော်အဲ့ဒါဒီနေ့ပတ်တယ်မနေ့ပြန်ဆိုသင်္ကန်းကျွန်းတစ်ဝက်သင်္ကန်းကျွန်းတို့တာသင်္ကန်းကျွန်းတို့တာဂီတာတို့ဘက်ကိုသွားမယ်ပြီးလို့ရှင်နောက်ရက်ဆိုလို့ရှင်တာမွေတငန်းညွရဲ့မနက်ဖြန်တာဂီတရဲ့တပတ်ခါဆိုရင်တာမွေပြီးရင်ဒငင်းကုန်းစေးတို့ရွှေပြည်သားတို့ဟိုဝေးတွေတွေပဲလှိုင်းသားရတို့အဲ့ဒီဘက်တွေရောက်မှာပေါ့ဟုတ်အဲဒီကားလေးကကျွန်တော်တို့ကကိုဗစ်မတိုင်ခင်ကတည်းကရိုက်ထားတဲ့ကားလေးပေါ့နော်အဲပြီးတော့ကိုလေးသားတဲ့ကိုအားကြတဲ့အနုပညာရှင်နဲ့အာဖန်တီးရတာဖြစ်တဲ့တော့အရန်တော့ပျော်ပါတယ်အရန်လည်းဂုဏ်ပါတယ်ပရိသတ်ကြီးလည်းချိန်နှက်တတ်မယ်လို့ကျွန်တော်ထင်ပါတယ်အားလုံးပဲအားပေးပါလို့ပြောချင်ပါတယ်ဗျာဟုတ်